ဒီနေ့မှလေ့လာမှာတော့ကျွန်တော် frequency ကို above တွေရပြီးလို့ရှိရင် regular irregular ဖြစ်တဲ့ above တွေအကြောင်းလေ့လာမှာပါ Hello အားလုံးမင်္ဂလာပါခင်ဗျာ So ကျွန်တော် grammar and writing level 1 class ကနေပြီးတော့မင်္ဂလာပါလို့တက်မှန်ပြီးတော့နောက် concept တက်လိုက်ပါတယ်ကျွန်တော်ဒီနေ့မှလေ့လာမှာတော့ကျွန်တော် frequency ကို above တွေရပြီးလို့ရှိရင် regular irregular ဖြစ်တဲ့ above တွေအကြောင်းလေ့လာမှာပါ So ဒီမှာတော့ကျွန်တော် mainly focus on frequency မှာပဲအဓိကကျွန်တော်တို့focus ထားတယ်ပေါ့နော်ဆိုတော့ regular နဲ့ irregular ကိုတော့ကျွန်တော်နောက်ပိုင်းမှာရှင်းပြပါမယ်ဆိုတော့ဒီသင်ခန်းစာရဲ့နောက်ပိုင်းမှာရှင်းပြမယ်ပေါ့နော်ဆိုတော့ကျွန်တော်အဓိကတော့ frequency ကိုလေ့ကျင့်ခန်းလုပ်ကြမှာပါဆိုတော့ frequency ဆိုတာတော့ကျွန်တော်ဒီချိန်လုံးပြားကိုခေါ်တာဖြစ်တဲ့ frequency of above ဒါမှမဟုတ် average frequency လို့လည်းခေါ်တယ်ဘာလို့လဲဆိုတော့ကျွန်တော်ချိန်လုံးပြား create width တင်လာတွေပဲဖြစ်ပါတယ်ဆိုတော့သူတို့ကိုလှုပ်ဆောင်ချက်အချိန်ရေအတွက်တူကိုဖော်ပြဖို့အတွက်ကျွန်တော်တို့သုံးပါတယ်ဥပမာတရက်ကိုတစ်ချိန်ထမင်းစားတယ်တရက်ကို၃ချိန်ရေချိုးတယ်တရက်ကိုဘလို့ဆက်တရားပြအချိန်လုံးကိုဖော်ပြဖို့အတွက်သုံးတာပါဆိုတော့ကျွန်တော်တို့လုံးဝမလုပ်တဲ့အနေအထားမျိုးဆိုလို့ရှိရင်ကျွန်တော် never လို့သုံးတယ်အဲကနေပြီးတော့တဆင့်ကျွန်တော်လုံးဝအမြဲတမ်းလုံးနေတဲ့အကြောင်းဆိုပြီးရှင်တော့ always ကိုသုံးတယ်ပေါ့နော်ဆိုတော့ကျွန်တော် always ဆိုအမြဲတမ်းလို့အဓိပ္ပာယ်ရမယ် usually ဆိုတော့ပုံမှန် normally ဆိုတာလည်းကျွန်တော်ပုံမှန်ပဲဆိုတော့ often ဆိုတော့မကြာခဏပေါ့နော် sometimes ဆိုတော့တစ်ခါတရံ occasionally ကလည်းတစ်ခါတရံပါပဲ seldom ဆိုတာလည်းမလုံလို့နေပါမလုံတလောက်ပဲ rarely ဒါမှမဟုတ်ကျွန်တော် hardly ever ဆိုလို့ရှိရင်လည်းမလုံတလောက်ပဲဆိုတဲ့အဓိပ္ပာယ်မျိုးနဲ့ကျွန်တော်သုံးပါတယ်ဆိုတော့ဒီမှာ personal လေးကိုကြည့်ပြီးတော့လည်းကျွန်တော်ခံမှန်းလို့ရတယ်ပေါ့နော် okay ဆိုတော့ကျွန်တော်တို့သူရဲ့ဆက်နဲ့တိဆောက်တဲ့ပုံစံကတော့ subject ပြီးလို့ရှိရင်ကျွန်တော် frequency လာမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် main verb ကိုတော့ပါမယ်ဆိုတော့ကျွန်တော် subject ဆက်နဲ့တိဆောက်တဲ့အခါမှာ subject နဲ့ main verb ကြားမှာကျွန်တော် frequency above ကိုထည့်ပြီးတော့ကျွန်တော်သုံးရမယ်ပေါ့နော်ဆိုတော့ကျွန်တော်ဥပမာအဖြစ်ဆိုလို့ရှိရင် we usually go to museum ကျွန်တော်ပြတိုက်ကိုပုံမှန်တော့တယ်ဆိုတော့ go က main verb ဖြစ်တဲ့အတွက်ကြောင့်မလို့ main verb နဲ့ subject နဲ့ကြားမှာ frequency above ကိုထည့်ပြီးသုံးတာပါဆိုတော့ another sentence structure နောက်တစ်ပုံစံအရတော့ကျွန်တော် verb to be နဲ့ sentence တည်ဆောက်မယ်ဆိုလို့ရှိရင်တော့ verb to be နဲ့ verb to be ရဲ့အနောက်မှာပဲကျွန်တော်ထားပြီးတော့သုံးရတယ်ဗောနော verb to be ရဲ့အနောက်မှာပဲ frequency of above to ကိုထားပြီးတော့သုံးရပါတယ်ဥပမာအဖြစ်ဆိုလို့ရှိရင် we are usually on trip ကျွန်တော်တို့ကတော့ခရီးသွားနေကြပါပဲဒီမှာအတလုံးပုံနေတာနော်ဆိုတော့ we are usually go on trip ကျွန်တော်တို့ကခရီးသွားနေကြပဲဆိုတဲ့အဓိပ္ပာယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဒီ but to be ဒါမှကျွန်တော် helping verb နဲ့ကျွန်တော်ဒီ modal verb sorry helping modal verb ကလည်းကျွန်တော် cancel modal verb လေနော် modal verb ကလည်းကျွန်တော် helping verb auxiliary verb တဲ့ဖြစ်တယ်ဆိုတော့အဲ့လိုမျိုးကျွန်တော် helping verb နဲ့ဒီ main verb နဲ့အတူတူပါလာမယ်ဆိုလို့ရှိရင်လည်းကျွန်တော်သူတို့နှလုံးရဲ့ကြားထဲမှာထည့်ပြီးတော့သုံးပါတယ်ဥပမာအဖြစ်ဆိုလို့ရှိရင် we can usually enter the house ဆိုတော့ကျွန်တော်တို့ပုံမှန်ဆိုအိမ်ထဲဝင်လို့ရပါတယ်ဆိုတဲ့အဓိပ္ပာယ်မျိုး okay ဆိုတော့ကျွန်တော်တို့ဒီမှာလည်းမြန်မာလိုအဓိပ္ပာယ်ပါပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အဓိပ္ပာယ်မတည်ရင်ဒီမှာလာပြန်ကြည့်လို့လည်းရတယ်ပေါ့နော် okay ဆိုတော့ကျွန်တော်ဒီမှာ exercise 1နဲ့ exercise 2ရှိပါတယ်ဆိုတော့ကျွန်တော်ဒီမှာလေ့ကျင့်ခန်းလုပ်ဖို့ပေးထားတာပေါ့နော် exercise 1မှာကျွန်တော်ပါလို့မလဲဆိုတော့ make a chorus sentence using adverbs of frequency adverbs of frequency ကိုအသုံးပြုပြီးတော့ဒီမှာကျွန်တော်တို့ sentence တွေတည်ဆောက်အောင်ပေါ့နော် so ကျွန်တော်ဒီမှာ number 1 sentence ကိုကြည့်ကြည့်အောင်ပါ he listened to the radioListen to the radio. So, just listen ကကျွန်တော်တို့ helping verb လား main verb လား So, ကျွန်တော် verb to be, verb to do, verb to have, modal verb. ဒီ verb အမျိုးအစား၄မျိုးမဟုတ်ဘူးဆိုလို့ရှိရင်ကျန်တဲ့ဟာတွေကျန်တဲ့ verb တွေအကုန်လုံးကကျွန်တော်တို့ main verb တွေပဲဖြစ်ပါတယ်ဆိုတော့ကျွန်တော် listen ကသူတို့၄ခုထဲကတစ်ခုမှမဟုတ်ဘူးဆိုတော့ကျွန်တော် main verb ဖြစ်တယ် main verb ဆိုတော့ကျွန်တော် subject နဲ့ main verb နဲ့ကြားထဲမှာဒီ adverb of frequency frequency or adverb ကိုကျွန်တော်ဒီမှာထပ်ပြီးတောင်းရတယ်ဘောနော်ဆိုတော့ he often listen to the radio ဖြစ်သွားမယ်နောက်တစ်ခု number 2ကလည်းကျွန်တော်တို့ read ကကျွန်တော် main verb ပဲဖြစ်တဲ့ကြောင့်မလို့ subject နဲ့ဒီ verb နဲ့ကြားထဲမှာထပ်ပြီးတောင်းလို့ရတယ်ဘောနော်တော့ကျွန်တော်ဒီ sometimes ရထူးခြားတဲ့ပုံစံတစ်ခုကသူကနောက်ဆုံးမှလည်းထားလို့ရတယ်လို့ရှေ့ဆုံးမှ comma ကုတ်ပြီးတော့လည်းထားလို့ရပါတယ်ဒီလိုပုံစံမျိုးပေါ့နော် sometimes commaThey read a book သူတို့စာအုပ်တခါတလေတော့သူတို့စာအုပ်ဖတ်ပါတယ်စာဖတ်တယ်ဆိုတဲ့အဓိပ္ပာယ်ဆို number 3 PD gets angry ဆို PD daughter ထွက်တယ်ဆိုတော့ကျွန်တော်ဒီမှာ gas က main verb ဖြစ်တဲ့အတွက်ကြောင့်လို့ subject နဲ့ verb ကြားမှာကျွန်တော် frequency of above ကိုသုံးမယ်ဆိုတော့ Peter never gets angry ဖြစ်မှာဘာလို့လဲတော့ number 4 Tom is very friendlySo Tom is very friendly. So IS is ကကျွန်တော် verb to be also ဝင်စကားလုံးဖြစ်တဲ့ helping verb ဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော် helping verb တွေရဲ့အနောက်မှာပဲကျွန်တော် frequency of above ကိုထားပြီးတောင်းရတာဖြစ်တဲ့တကြောင်မလို့ Tom is usually very friendly ပေါ့နော်
I take sugar in my coffee sometimes. Okay, this is what I'm doing. Now, exercise 1, ba, so I'm going to learn. I'm going to learn how to write. I'm going to writing, so I'm going to learn. Number exercise 2 ကတော့ Myanmar English လို့ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့တခါတည်းရေးလို့အဆင်ပြေမလို့ယူစားပါတယ်ဆိုတော့ကျွန်တော်လေ့ကျင့်ခဲ့လုပ်လိုက်ကြရအောင်ပေါ့နော် exercise 1 and 2 ကိုစာအုပ်ပေါ်မှာခြာရေးပါပြီးလို့ရှိရင်ကျွန်တော်အန်စကိမှာအဖြေတိုက်ပေးပါဆိုတော့ကျွန်တော်နောက်တစ်ပိုင်းအနေနဲ့ကတော့ကျွန်တော်ဒီ regular နဲ့ irregular ဘက်ကိုတော့လိုက်ကြရအောင်နောက်တော့ကျွန်တော်knowledge အနေနဲ့ဒါ sharing လုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်လို့exercise တော့မပေါ့ဆိုတော့exercise 1 2 ပဲပါမယ်ပေါ့နော် Regular and irregular verb to it all like bomb. So, ever mya di de elwine song di the door, elwine song the ever, elwine and mason the ever mya le shi di, lagondo go bomb and motor kriya with it not irregular, above call di bona. So, general, regular verb to my solution, dame habit, general, elwine ever song le shi de, flow be me, general, elwine and mason le sakalong, above to le shi de, bona, dilemma, above to go, irregular, above look over it. So let's go and see regular verb to solution. Just adjective go ly bound like champion. Just above here, like adjective plus ly. Upon my opinion, beautiful solution, beautifully. Now the question is the I C. Now so let's go along the ma. A L L Y. Bona A L L Y. So let's go along bound here like solution. Let's go. The above here, like upon my academic solution. Just A L L Y bound here like academic calorie if you want. Now let's go publicly. Dashia. Bona public. Ma. Let's go. ALLY ดอทเทมตองดาดอเอ็กซ์เปคเอ็กซ์เปคปอนะตูกาล้วยลุสะนอกตะคั่วดอจอนดิเอเจติฟดูมาจอนวายเนซงลุเดซอลูชั่นดอวายกูไอเปียงปิรอเอลวายปองยาบาเดเอชเอพีพีวายเฮลปี้กูจอนอเอเบลลุดะคามาเอชเอพีพีไอเอลวายเฮปปี้ผิววาเดนอกตะคั่วเอลลี่เนซงเดซะกะลงลุกูจอนยูอีปองเซเปียงออกบาเดโอเคนอกตะคั่วดอจอนดิเอลลี่เนซงเดยูอีเนซงเดซอเรซะกะลงลุชีเดปอนะซอเอลเบล ဆိုတော့ကျွန်တော်ဒီစကားလုံးတွေဆိုလို့ရှိရင်တော့ ဆိုတော့ဒီအဲလီနဲ့သုံးတဲ့ဆိုလို့ရှိရင်တော့သူကအကောင်းတော့ဆိုတော့သူကဒီနေမကောင်းတာရဲ့စံကျင်ဖက်နေကောင်းတော့ဆိုတဲ့အတိတ်ပဲရတယ်ပေါ့နော်သူကအဘဖ်အနေနဲ့သုံးမယ်ဆိုလို့ရှိရင်တော့သူက ကောင်းတော့ဆိုတော့သူကဒီမှာပေးထားတဲ့ adjective တွေကို above ပြောင်းပြီးတော့ကျွန်တော်တို့ဒီမှာဟိုဆန်တဲ့1 to 10 ထဲမှာထည့်ရမှာပေါ့နော်ဥပမာအဖြစ်ကျွန်တော် number 1 တစ်ခုကြည့်ရမှာဆိုရင် Anna was so tired သူကသူမက Elena ကအလွန် ဆိုတော့နောက်ဆုံးကကျွန်တော်irregular တွေပဲဖြစ်တယ်ဆိုတော့ကျွန်တော်adjective က good ကိုကျွန်တော်တို့above အနေနဲ့သုံးတဲ့အခါမှာ well သုံးတယ် first ကိုတော့ကျွန်တော် adjective ဖြစ်ရော above ဖြစ်ရော In a friendly manner, so in a solution, adjective, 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 adj
regular and irregular adverbs ကြောင်းလည်းနားလည်မယ်လို့ယူဆရဲဆိုတော့ကျွန်တော် exercise 3ခုပါမယ်ဆိုတော့နည်းနည်းတော့ကျွန်တော်လေ့ကျင့်ရတာပုံများမယ်များတဲ့အလျောက်လည်းစပို့ရမယ်စပို့ရတော့ကျွန်တော်ပို့ပြီးတော့အရေးသားကောင်းလာမယ်ပေါ့နော်ကျွန်တော် grammar error တွေရှင်းသွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီသင်ခန်းစာတွေကတော့ဒီလောက်ပါပဲဆရာတွေလေ့ကျင့်ခန်းလုပ်ပြီးတဲ့အခါမှာအာကျွန်တော် answer key တွေကိုတစ်ချက်လောက်တော့ပြီးရစစ်ပေးပေါ့နော်အပြီးလို့ရှင်နားမလည်တဲ့စုံတစ်ခုရှိရဆိုလို့ရှင်လည်းကျွန်တော် Rey English English ဆာပေါ့နော်အဲ့ message အဲ့ page messenger ပဲဖြစ်ဖြစ်အာလာရောက်ပြီးမေးမြန်းစုံစမ်းနိုင်ပါတယ်ဆိုတော့တခြား course တွေအကြောင်းကိုသိချင်လို့ရှင်လည်းဒီမှာလာပြီးတော့မေးမြန်းလို့လည်းရတယ်ပေါ့နော် okay ဆိုတော့အလုံး see ပါကျွန်တော်နောက်သင်ခန်းစာမှာပြန်တွေ့ကြပါမယ်သင်ခန်းစာတွေကိုဘေးကုန်ခံပြီးတော့အားလုံးမဆွဲပါနဲ့ learn english at home package နေနဲ့offline လေးလာလို့ရအောင်ကျွန်တော်တို့စီစဉ်ထားပေးပါရယ်အသေးစိတ်သိချင်ရင်တော့ကျွန်တော်တို့ရဲ့ Facebook page ဖြစ်တဲ့ Ray English English page မှာလာရောက်စုံစမ်းနိုင်ပါ